ရှိသောကျေးဇူးကုန်တော်အပေါင်းတရားဖြစ်တော်မူသောအရှင်ဝိပတိမြတ်စွာဘုရားကိုယ်တော်ရှင်သိခင်မြတ်စွာဘုရားလောကီမန္တိုင်နိုးသည်ရောက်ပိုင်းဘောပြင်းမြတ်တိုင်းဘောရီမနိုင်ခဝပိုင်ငါလိမ့်မမြူနေဖေချို